มิลาบาลีปิสุญญาวาสีธรรมสังฤทธิ์ของเจ้าวาสีทีนี้เยรณาไถตอสกาสุดะก้องสินเอามาอติปัญญาพอเปล่าไปบ่เลยวาริตรอๆๆๆอ๋อมิมุจันโหราคันนันฤทธิ์จะชုံးผู้อินสันเยได้ตติอาเนตตะปะจะชုံးผู้ฤทธิ์อินสันยะวิสุราเนอะเนี่ย ตราเตียรี่วริยะเตียรี่ว่าส่งนี่จักไปงาเนี่ยเอาเปลืองอย่างสีวายิลงนี่เนี่ยดูมาสีวายิเนี่ยปัตตะโลดะลောက်ไม่ผิดผู้ผิดสินดะลောက်นี่อโจไม่ผิดทวนผู้สุตราเตียรี่วริยะเตียรี่ส่งนี่ไปแล้วจีลงออกมาไม่เปลืองผู้อะตะโลไม่เปลืองผู้อย่างเนี่ยอาจารย์อยู่ไปแล้ว အောင်မြင်မှုတွေဆိုတာတပြည့်ပြည့်နဲ့ဝေးကွာသွားတတ်ပါပညာရေးနဲ့ပတ်သက်လို့လည်းပဲထုတ်သူပဲတစ်ချိန်ကြိုးစားမအောင်ရင်နှစ်ချိန်ကြိုးစားမအောင်ရင်အလုံးဟာတရားရုံကြီးရတယ်စုံနေတတ်ပါအဲဒါလို့စုံနေလိုက်ပြီဆိုတာလည်းအမြတ်ကိုယ့်ရဲ့အောင်မြင်မှုတွေဆိုတာလည်းအနံဝေးကွာသွားတတ်ပါတယ်ထို့သူနိုင်ငံရေးကျန်းမာရေးအစများတဲ့တောင်းမြတ်တဲ့အရေးတွေမှာဘုရားဆရာကြီးရဲ့ဒီရတူတော်ကောင်းက
ဆောင်းတန်းစွာဆောင်းတန်းနိုင်ဖို့ဆိုပြီးတော့ဆုံးမပေးကြတာရှိတယ်။ဒါနဲ့ပတ်သက်လို့မန္တလေးမြို့ကထင်ရှားကျော်ကြားတဲ့ဆရာတော်ဘုရားကြီးရဲ့ဆုံးမလေးတစ်ခုညှို့ပေးပါမယ်။မန္တလေးမြို့မှာထင်ရှားကျော်ကြားတဲ့စာသင်္ဘောကြီးတစ်ခန်းရှိတယ်။အဲ့ဒီတိုင်ကြီးကိုအုပ်ချုပ်နေတဲ့ဆရာတော်ကြီးကတနေ့ကျတော့နေမြို့တစ်ခုကိုခရီးထွက်သွားတဲ့အချိန်ကလာလာ။သူ့ရဲ့ကျောင်းတိုင်ကြီး
အဲ့ဒါလိုမရအောင်မှာလည်းအချိန်မှာကျောင်းထဲမှာရှိတဲ့တန်ဃာတော်တွေမြတ်တဲ့ဘုရားဘောမကမရှိမနေတာစိတ်ဓာတ်ကြီးကြားပြီးတော့ဘာလို့လုံးဝမသိတော့ဖြစ်သွားလုံးနေကြစာတင်စာကြအလုပ်ကိုလည်းပဲတန်ဃာတော်တွေကတိတ်မလို့ရှင်ဒီကျောင်းထဲကြီးမြေခပြီးတော့မှပြောင်းဖြစ်သွားတာကြည့်ပြီးတော့ဝမ်းနေမှုတွေဖြစ်တဲ့အတွက်ကြောင့်သာသနာပြုလုပ်ငန်းတွေကိုလည်းပဲစုပ်နေသွားကြတယ်ဒါတွေကတိတ်မလို့ရ
ဘုရားကလည်းတကွာဘောဘကလူကြီးမင်းနဲ့ကျိုးတော်ဆောင်နေကိုကာရလေးစီပြီးတော့ဆုံးမပြီးပါ။ရံကြိမ်စီပါဤတဲ့ဝိတုယထာကံကပပိစတု။အစ္စတနာမိအဘိနာမိအဘိနောဝပေါဥစတိ။အကျိမေကဘာလို့ဆိုလိုတာလဲဆိုတော့အပဝိတုပစ္စည်းတွေမိတို့ပင်ပစ္စည်းစေကံ အတွင်းအစ္စတမှာဖြစ်တဲ့ဓမ္မတရားတွေမပျက်စီးရင်တည်ငြဲနေနေတယ်ဆိုရင်အဲ့ဒါပျက်စီးရမမြင်ဘူးတဲ့။နားလည်အောင်ကြောင်းမယ်ဆိုလို့ရှိရင်အပြင်ကနေပြီးတော့ယေမီမေကိုသူမရှိမနေတတ်တဲ့အမွေခံဇိုးတွေကနေပြီးတော့ဖြက်စီးလိုက်လို့ပျက်စီးသွားပါစေဟုတ်တဲ့။အတွင်းမှာရှိနေတဲ့တရားတရားတွေဝိရိယတရားတွေပညာတရားတွေအမြဲတမ်းရှင်းသန်းနေမယ်ဆိုရင်အဲ့ဒီပုံကိုယ်ကြီးဟာ အသက်ရှင်တဲ့ပုဂ္ဂိုလ်နဲ့တူတယ်။တရားတရားတွေဝိရိယတရားတွေပညာတရားတွေစောင့်နေသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကတေရာနဲ့တူတယ်။ဒါကြောင့်တပည့်တို့တဲ့ပြင်ပကဝတ္ထုပစ္စည်းတွေဘယ်လောက်ပဲပျက်စီးပါစေ။မိမိရဲ့ယုံကြည်တဲ့တရားတရားတွေကျိုးစားအားထုတ်တဲ့ဝိရိယတရားတွေစင်ကြီးလုံးတရားကိုခေါ်တဲ့ပညာတရားတွေအဲ့ဒီအကြောင်းတရားတွေဒါစုံစည်းနေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ
က်ပြီးတက်ကြွပြီးတော့မှပြုမဲ့ကိစ္စတွေကိုပြုလုပ်ပြီးတခါလာကျောင်းတန်ကြီးကိုလည်းပဲလာတူအတွင်းမှာပဲရခင်ကျောင်းတန်တဲ့တာလုံနဲ့ကျောင်းရင်းတဆောင်ကိုပြမြောက်အောင်မြင်သွားပါလေဒါကြောင့်မလို့အားလုံးကမျိုးကောင်းသားမျိုးကောင်းသမီးများဘလို့ပဲအခက်အခဲတွေကြုံပါပါစေကျမ်းမာရေးပညာရေးစီးပွားရေးတွေကြုံပါပါစေကိုယ့်ရဲ့တတ်တာဝိရိယပညာတရားတွေထပ်တန်နေအောင်ပဲတက်ကြွနေအောင်ပဲဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကရှင်သန်တန်နဲ့တူပါလေဒါကြောင့်ကိုယ့်ဘဝကိုနေ့စဉ်နေ့တိုင်းမေးပါငါဟာရှင်သူလားတည်သူလားလို့မေးပါဒါကြောင့်မလို့အားလုံးသောမျိုးကောင်းသားမျိုးကောင်းသမီးတို့အတွက်ယနေ့တန်ဖိုးရှိတဲ့ယေရနာဖိတ်သောစကားဆိုတဲ့ကောင်းစဉ်ကောင်းမှာတ
ဒီနေ့ဟောပြောခြင်းဖြစ်ပါတယ်။ဤအဆုံးအမဒီကိုလိုက်နာကျင့်သုံးပြီးတော့တန်ဖိုးရှိသောယတနာထိုက်သောသူတော်ကောင်းများမုတ်ချမသွေဖြစ်နိုင်ကြပါစေကုန်၏။